အားလုံးပဲမင်္ဂလာပါရှင်ဒီနေ့မြတ်တို့ reorder တွေကခေါင်းစဉ်တစ်ခုဖြစ်တဲ့ China နဲ့ India အကြောင်းကိုမြတ်တို့အရင်ဆုံးစဖြေကြရအောင် reorder ဖြေတော့မယ်ဆိုရင်ပုံမှန်အားဖြင့်ကလေကျောင်းသားတော်တော်များများ reorder ဆိုရင်ကြောက်တတ်ကြပါတယ်ညအနေနဲ့ကတော့မကြောက်စေချင်ပါဘူး reorder ဖြေတော့မယ်ဆိုရင်သူ့မှာရှိတဲ့မြတ်တို့ပုံမှန်အားဖြင့်က step ၄ခုပဲရှိတယ်အဲ့ဒီ step ၄ခုကိုတစ်ဆင့်ချင်းတစ်ဆင့်ပုံမှန်သုံးသွားမယ်ပုံမှန်ဖြေသွားမယ်ဆိုရင်အမှတ်ရဖို့ကလွယ်ပါတယ်ဆိုတော့အခုမြတ်တို့ reorder စဖြေတော့မယ်ဆိုရင် step number 1ဖြစ်တဲ့ step number 1ဖြစ်တဲ့ skimming and scanning ကိုအရင်ဆုံးလုပ်ကြမယ်ကျောင်းသားတော်တော်များများဟိုကမေးကြ skimming and scanning ဆိုတာဘာလဲ skimming and scanning ဆိုတာကအမှန်တိုင်းပြောရရင်မျက်လုံးလေးနဲ့ပေါ့နော်သူ့ထဲမှာပါတဲ့ repeated ထပ်ခါပါတဲ့စကားလုံးလေးတွေကိုမြင်လေးကြည့်လိုက်တာဆိုရင်အဲ့ဒီလိုကြည့်ချင်းအပြင်ဘာအကျိုးရှိလဲဆိုတော့ဒီစာပိုက်ကိုအသေးစိတ်အချင်းကိုမခံပဲမဖတ်ရသေးပဲနဲ့ကိုကဒီစာပိုက်ကဘာအကြောင်းလဲဆိုတာရေဘူးရ idea ရသွားလိမ့်မယ် okay ဆိုတော့မြတ်တို့လောလောဆယ် step number 1ကိုလုပ်ကြည့်ကြမယ်ဆိုရင်ဒီမှာဆိုရင်2 billion people population growth ပြီးတော့မှဒီမှာpopulation growth ပတ်ထပ်ပါတယ်ဆိုတော့ဒီစာပိုက်ကလူဦးရေတန်းပေါင်းများစွာအကြောင်းကို population growth အကြောင်းကိုပြောသွားပြီ okay ပြီးတော့ဒီဆိုရင် step number 2က topic sentence ပေါ်တော့ခေါင်းစဉ် sentence ကိုရှာရမယ်ခေါင်းစဉ် sentence ကိုရှာဖို့အတွက်ကလေစာကြောင်းကိုအစအဆုံးဖတ်ဆက်ရမလို့ထိတ်ဆုံးမှရှိတဲ့အကြောင်းလေးစကားလုံးလေး3လေးလုံးလောက်ဖတ်လိုက်ရုံနဲ့ဘယ် sentence ကဟို topic ဖြစ်နိုင်တယ်ဘယ် sentence ကတော့ topic မဖြစ်နိုင်ဘူးလေဆိုတော့ကိုအဖြေရှာလို့ရနိုင်တယ်ဆိုတော့မြတ်တို့အရင်ဆုံးရှာကြည့်အောင်နော်ဆိုတော့ဒီမှာဆို we are likely to have topic ဖြစ်လားကိုဘက်ကမသိမချင်းသေးဘူးဆိုရင်မြတ်တို့ဒီဟာကိုဒီတိုင်းလေးမှာခဏထားထားမယ်ပြီးသွားရင် bad okay bad ကတော့တေချာပေါက် topic မဖြစ်နိုင်ဘာကြောင့်လဲဆိုတော့ရှေ့ဆုံးမှာ sentence တစ်ခုပေးထားတယ်ပြီးတော့မှကိုကအဲ့ဒီ sentence ရဲ့ opposite bad ဆိုပြီးသုံးတဲ့အတွက်ကြောင့်သူ့ရှေ့မှာ sentence တစ်ခုပါမှာဖြစ်တဲ့အတွက်ကြောင့်ဘယ်တော့မှ topic မဖြစ်နိုင်ဘူး these trend တေချာပေါက်တော့ these okay အရှိမတစ်ခုပါမယ်အဲ့ဒီဟာမှာသူ့ရဲ့ကိုစား these ဆိုတာကိုသုံးတဲ့အတွက်ကြောင့်ဒီဟာက topic မဖြစ်နိုင်တော့ဘူးThe spread of prosperity across the world, especially in China and India. So, daga extra information, detailed information ပေးတာ topic sentence ဆိုပုံမှန်အဖြစ် general ဖြစ်နိုင်တဲ့အတွက်ကြောင့်ဒီ3ခုက topic မဖြစ်နိုင်တော့ဘူးဆိုတော့ကိုယ့်ဘက်ကချိန်သေးသွားပြီဆိုတော့မြတ်တို့ဘာပဲကြံတော့လဲဒီဟာလေးပဲကြံတော့လဲဆိုတော့မြတ်တို့ဒီဘက်ကိုရွှေ့လိုက်တော့မယ် okay ပြီးသွားပြီဆိုရင်နောက်တစ်ခုဖြစ်တာအတွဲရှာနေဘာကြောင့်အတွဲရှာရလဲဆိုတော့ reorder ကအမှတ်ပေးတာအတွဲလိုက်ပေးတာလေဆိုတော့မြတ်တို့အတွဲလေးတွေရှာကြမယ်အတွဲရှာရင်ဘယ်လိုရှာရမလဲဆိုတော့သူ sentence တစ်ကြောင်းနဲ့ sentence တစ်ကြောင်းမှာ link စကားလုံးအတွဲလေးတွေ link ဖြစ်နေတာလေးတွေကိုရှာကြည့်ရင်လည်းကိုအဖြစ်မှန်ကိုရနိုင်တယ်နော်ဆိုတော့ဒီဟာကိုကြည့်ရအောင်We are likely to have 2 billion more mouths to feed by mid-century, more than 9 billion people. Okay, so the mid-century မှာဆိုရင်ဒီအစားအသောက်ကျွေးဖို့အတွက်ပါစပ်ပေါင်း9 billion people လောက်တော့များလာမယ်ဆိုတော့ next sentence ကဒီလူဦးရေများလာမယ့်အကြောင်းလို့အစားအသောက်တွေအကြောင်းပေါ့နော်အဲ့ဟာကိုပြောရမယ်ဆိုတော့ကြည့်လိုက်မယ်ဆိုရင် this trend ကလည်းမဖြစ်နိုင်ဘူး spread ဆိုတာလည်းဖြစ် okay ဒါဖြစ်နိုင်လားပြီဘာကြောင့်လဲဆိုတော့But sheer population growth isn't the only reason we will need more food. Okay? ဒီမှာ population growth အကြောင်းပြောတယ်ဒီမှာလည်း population growth အကြောင်းပြောတယ်ဒီမှာအစားအသောက်ကျွေးဖို့ပါဇက်ပေါက်တွေများလာတဲ့အကြောင်းလည်းပြောတယ်ဒီမှာအစားအသောက်တွေလည်းပြောတယ်ဆိုတော့ဒီနှစ်ခုကအတွဲဖြစ်ဖို့ chance ပိုများသွားပြီ Okay? ဆိုတော့မြတ်တို့နှစ်ကြောင်းပဲကျန်တော့တယ်ဆိုတော့ဘယ်ဟာက first sentence ဖြစ်နိုင်လဲဘယ်ဟာက second sentence ဖြစ်နိုင်လဲဆိုရင်These trend, okay, the trend is ဆိုတော့ဒီစာကြောင်းထဲမှာ trend တစ်ခုမှမပါတော့မြတ်တို့ဒီလိုမျိုးဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့မသေးကြသေးဘူးဆိုရင်စပ်ဖတ်ကြည့်အောင်မယ်နော် The spread of prosperity across the world, especially in China and India, is driving an increased demand for meat, egg and dairy, boosting pressure to grow more corn and soybean to feed more cattle, pigs and chickens. ဆိုတော့ဒီလူဦးရေတိုးတက်လာတဲ့ကြောင့်ပေါ့နော်ဥပမာအဖြစ်ဟို China တို့ India မှာဆိုရင်ဒီလူဦးရေတွေတိုးတက်လာတယ်များပြားလာတဲ့အတွက်ကြောင့်အစားအသောက်တွေအသီးအနှံတွေလိုအပ်လာတယ်အဲ့ဒီအပြင်ဥပမာထားပါတော့ဟိုအစားအသောက်ဆိုရင်ဒီနွားတို့တရိတ်ဆန်တွေပေါ့နော်ကြိုကြက်တို့ဝက်တို့အဲ့ဒီဟာတွေအတွက်လေသူတို့ကိုအစားအစာကျွေးဖို့အတွက်လည်းပုံများလာလိမ့်မယ်ဆိုတော့ဒီမှာကဟိုအစားအသောက်တို့လူဦးရေတိုးတက်လာတဲ့အတွက်ကြောင့်ဒီနှစ်ခုကဟို link ဖြစ်နိုင်တယ်နောက်ဆုံးမှာကျတော့ these trends ဆိုတာကဒီဟာတိုးတက်လာတာကိုပြောတဲ့အတွက်ကြောင့်မြတ်တို့
အတွဲလေးတွေရသွားပြီ okay ဆိုတော့အခုဒါမြတ်တို့ဖြည့်ကြည့်ပြီးပြီဆိုတော့အဖြေမှန်လားမမှန်လားနောက်ဆုံးအနေနဲ့မြတ်တို့စစ်ကြည့်ကြမယ် okay ဆိုတော့အဖြေအားလုံးမှန်သွားပါပြီဆိုတော့ reorder ဖြစ်မယ်ဆိုရင်တိတ်ပြီးတော့အရင်နည်းကြီးမစင်စားပါနဲ့ဟိုကိုကဖြစ်နိုင်တယ်ဆိုရင်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်း link သူနဲ့ပေါ့အဆက်ကလေးတွေရှိနိုင်လားဘယ်စကားလုံးလေးတွေတူနိုင်လဲဘယ်လိုမျိုးကတော့အတွဲလေးတွေဖြစ်နိုင်လဲဆိုပြီးတော့ရှာကြည့်ရင် reorder ကိုအချိန်တိုတွင်းမှာအဖြေမှန်နဲ့ဖြေနိုင်ဖို့အခွင့်အရေးပိုများပါတယ်ရှင်အားလုံး PTE စာမေးပွဲ exam ကိုအချိန်တိုတွင်းမှာလိုချင်တဲ့အမှန်နဲ့အမြန်ဆုံးရကြပြီးတော့နိုင်ငံခြားအိမ်မက်ခီးစဉ်နဲ့အမြန်ဆုံးအကောင့်ထဲပေါ်နိုင်ပါစေလို့မြတ်တို့ Alchemist Academy ကနေစုမှု၎င်းတောင်းပေးလိုက်ပါတယ်ရှင်